အားလုံးပဲမင်္ဂလာပါကျွန်တော်တို့အစီအစဉ်ပိုင်းမှာကျွန်တော်ဒီသင်ခန်းစာမှာကျွန်တော်လေးအောက်တွေမှာပက်တင်သတ်မှတ်ပုံတွေကျွန်တော်သင်ပေးမယ်အဲ့တော့ဗီဗောက်စ်တို့ဟ်ဘောက်တို့မှာပက်တင်သတ်မှတ်ပုံအဲ့တော့ DB voice theme click me ye hello ye so pyo no click me button ne hello so ye level le shi ye a jano di ha run ji ji me bo no select mat tha pyo run ji me na tru na khu a ja ne ma jano spacing tha tha de twa set spacing wo 20 tha tha de twa taw ba phet ni le so yin ja ne ma a myai cha ni a lo spacing ma tha daw wo jano นะคู่ตะซูตะซี้ได้ผิดตองเราจะเนาะกะกะเล้ผิดตองเราจะสเปซไม่ท้าเราอะแล้วสกะกะเล้ผิดตองเนาะโอเคปีนี้ขาเนี่ยเราเอาบาเล้มาท้าเราเลยสิเราอ่ะ width เนี่ย height เนี่ยกูเลยมาท้าเรา width 300 height 200 อะเราก็เลยมาท้าเราพลุกละพี่ปีนี้เปลี่ยน range จริงๆมั้ยติเล้ผิดตัวเลยมั้ยคอนเนคชื่อตะหลอกเลยเนาะดีเบตะเกมมาสู้ดีเบหน้าเรามาเรา space ไม่ช้าอูเปียบ้าจังดีเบหน้าสเปซช้าเนี่ยแล้วสุดแล้วอาจารย์เนี่ยเราดีมา3คู่ป่ะ The button ni 3 khu a tu ye site ga di chano ro ye click me button da ji ni lo di button 3 khu ye site ga click me button da ji ni da phit da twa ho space cha da lo phin na no a ho a click me button wo chano site le ne ne tat mat me bdn dot set pref preference size su pyo preference size မှာအရှိမှာကျွန်တော်ကအရှိရဟာကို 150 လို့သတ်မှတ်မယ်အနောက်ကဟာကို 60 လို့သတ်မှတ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ button လေးရဲ့ size က 150 60 ဖြစ်သွားပြီ range ကြီးကြီးမယ်ဒီမှာ click me button เนาะ 150 60 အဲ့တော့ button ရှိသလောက်လေးပဲကျွန်တော်တို့เนาะအခု ပေါ်တော့တယ် button ရှိသလောက်လေး okay အခုကျွန်တော်ကဘာလုပ်မလဲဆိုတော့ padding ကျွန်တော်သတ်မှတ်မယ်เนาะ padding သတ်မှတ်တဲ့အခါညာဘယ်ဟာကိုသတ်မှတ်မှာလဲဆို vbox လို့သတ်မှတ်မှာဖြစ်တော့တယ် vbox dot set padding ဒီ padding သတ်မှတ်တဲ့အခါညာဒီထဲမှာ padding မှာဘာထည့်ပေးရလဲဆိုတော့ insert ဆိုတဲ့ insert ဆိုတဲ့ object ထည့်ပေးရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ insert object မရှိရဖြစ်တဲ့အတွက် insert insert i ကိုကျွန်တော်ပေးလိုက်မယ် insert yes insert new insert object ကျွန်တော်အမြန်တည်ဆောက်လိုက်မယ်ဟမ် Keyboard okay. AWD DMU JavaFX geometry there you may input load that kind of thing. I mean, insert my general. Then put it the matter, comma, blue the malice way. Now you let and I general the memo. Now you let and so rebu now. Send an IE being thrown IE being chown I go night to the top. Right, bottom, left. A good general top back go na set hame, right back go to set hame, or right back go laser hame, bottom go she set hame, being left go to yana set hame. No, and happy visual general dinia ma bat him lesson. I insert so a qua wave on a top ne blau guamle, right blau guamle, bottom blau guamle, left blau guamle, and I'll be a kind of padding name up until I the padding the man. Range ကြီးမယ် range ကြီးလိုက်တဲ့အခါကျရင်ဓမ္မကြီးကျွန်တော်တို့ဒီ top အပေါ်ပိုင်းမှာကျွန်တော်တို့ရဲ့ v bounce ကသူ့ရဲ့ chain ပေါ့နော်သူ့ရဲ့ chain နေသူ့ရဲ့ chain run နေကဘာလို့လဲဆိုရင် button နဲ့ label နဲ့အဲ့နှစ်ခုအုပ်ထားတဲ့နော်သူ့ရဲ့ chain run နေအကွာဝေးကြားကို button လို့ခေါ်တာနော်အခု top ဘက်မှာဘယ်လောက်ရှိရော 20 right ဘက်မှာကျတော့ 40 bottom မှာကျတော့ 80 bottom ဆိုအောက်ဆုံးရှိတဲ့ component နဲ့အကွာနော်အပြင် level မှာကြတော့ 120 ဒါလေးကိုမိတ်ဆွေတို့မျက်စိနဲ့မြင်တာအောင်ကျွန်တော်ဘယ်လိုဆွဲပြမလဲဆိုရင်ဒါ print screen လုပ်လိုက်မယ်ကျွန်တော်ပိတ်နေမှာကျွန်တော်တစ်ချက်ဆွဲပြမယ်နော်မျက်စိနဲ့မြင်တာတော့
control v เนาะဥပမာအခုကျွန်တော်မြင်နေရတဲ့ဒီ v mouse ပေါ့เนาะအဲ့တော့ v mouse ကြည့်ရပါလေလို့ပြောရင်ကျွန်တော်အခုအစိမ်းရောင်နဲ့ကျွန်တော် select မှတ်ပြမယ်ကျွန်တော်အစိမ်းရောင်နဲ့ select မှတ်လိုက်တာဒီ v mouse ပဲအဲ့ကျွန်တော်အခုအစိမ်းရောင်နဲ့ select မှတ်လိုက်ပြီဒါ v mouse ပဲဟုတ်ပြီသူ့ရဲ့ chairman နေရဲ့အုပ်စုကိုပြပါ chairman group ကိုပြပါဆိုရင်ကျွန်တော်အခုလိန်မော်ရောင်လေးနဲ့ select မှတ်ပေးမယ်เนาะဒါကဘသူရဲ့လဲဆိုရင် v mouse ရဲ့သားသမီးတွေအ v mouse ရဲ့သားသမီးကဘသူနဲ့ဘသူနဲ့လဲဆိုရင် h bound နဲ့ sorry h bound တော့မဟုတ် label နဲ့ button နဲ့ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့က pattern ဆိုရဲဟာအကွာဝေးကအခုကျွန်တော်ဘာလေးနဲ့ကျွန်တော်ပြပေးမှာဆိုအပြာရောင်လေးနဲ့ပြပေးမယ်ကျွန်တော်အပြာရောင်လေးနဲ့ပြပေးတဲ့ဟာအဲ့ဒါ pattern အကွာဝေးပဲ top နော် top ဘက်ဘလောက်กว่าနော်ပြီးရင် right ဘက်ဘလောက်กว่าပြီးရင် bottom ဘက်ဘလောက်กว่าနော်ပြီးရင် left ဘက်ဘလောက်กว่าနော်အဲ့တော့top back ကိုကြတော့ကျွန်တော်အခုအပြာရောင်လေးနဲ့ပြတာ top back ကိုကြဘလောက်กว่าတော့20กว่าတယ် right back ကိုကြတော့40กว่าအခုဒီမှာကျွန်တော်အပြာရောင်လေးနဲ့ဒီအကွာဝေးเนาะပြီး bottom ကြတော့ဘလောက်กว่าတော့80 button နဲ့กว่าတာမဟုတ်ဘူး bottom ကြတော့ဘာဖြစ်သွားရလဲဆိုတော့ကြတော့အောက်ဆုံးမှာရှိရဲ့ component ဖြစ်တဲ့ hello ဆိုတဲ့ label လေးနဲ့အကွာဝေးဖြစ်သွားမယ်80 right back ကို120ဟုတ်ပြီအစိမ်းရောင်ကြီးဒီကျွန်တော် vbox လိမ်မော်ရောင်လိုင်းဒီကျွန်တော်သူ့ရဲ့သားသမီးတွေရဲ့အုပ်စုအဲ့ဒီကြတဲ့အကွာဝေးတွေကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် button လို့ခေါ်တယ် top ဆိုရင်လည်းထိပ်ဆုံးမှရှိရဲ့ component နဲ့အကွာဝေး right ဆိုရင်လည်းညာဘက်ဆုံးမှရှိရဲ့ component ရဲ့အဆုံးနဲ့အကွာဝေး bottom ဆိုရင်လည်းအောက်ဆုံးမှရှိရဲ့ component ပေါ့နော် component ရဲ့အဆုံးနဲ့အကွာဝေး left ဆိုရင်လည်းဒီဘက်မှရှိရဲ့ component ရဲ့အဆုံးနဲ့အကွာဝေးပေါ့နော်အဲ့ဒါကိုကျွန်တော်တို့က pattern လို့ခေါ်တယ် pattern ထားတဲ့အခါမှာကျွန်တော်တို့ကသူ့တဲ့ကိုထည့်ဖို့အတွက်ကို insert object တစ်ခုအရင်တည်ဆောက်ရတယ် insert object က top right bottom left လေးဘက်လေးလံလို့အညီထားခြင်းရောမိတ်ဆွေတို့ကမေးစရာရှိရဲ့အညီထားရင်ကျွန်တော်တို့ကလေးခုစလုံးလိုက်ရေးစရာမလိုဘူးကျွန်တော်တစ်ခုတည်းပဲရေးလိုက်လို့ရတယ်ကျွန်တော်က20လို့ရေးလိုက်တယ်ဆိုရင်လေးဘက်လေးလံစလုံး20 pixels ကြီးအကွာဝေးအညီဖြစ်သည် top ကလည်း20 right ကလည်း20 bottom ကလည်း20 left ကလည်း20နော်မိတ်ဆွေနားလည်မယ်လို့ထင်ပါတယ် okay ဒီသင်ခန်းစာတော့ဒီလောက်ပါပဲကျွန်တော် pattern အကြောင်းကိုသင်ခဲ့တဲ့သင်ခန်းစာဖြစ်ပါတယ်